ကဲဝါနာရှင်ဒီလိုများလာပါခင်ဗျာဒီတခါတော့ပန်းကုန်းထိုးနီးမှာအလွယ်ဆုံးနီးလေးကိုပြပေးမှာဖြစ်ပါတယ်ဒါနွယ်လိန်ထိုးနီးလို့ခေါ်ပါတယ်တချို့ဒေသမှာတော့ဘယ်လိုခေါ်ကြမသိဘူးကရုတ်ခွေထိုးနီးလို့လည်းခေါ်တယ်သူ့ပုံစံလေးကရုတ်ခွေတော့လို့နွယ်လိန်လားဆိုလို့ဖြစ်လို့နေတူပါတယ်ဒါကတော့ရိုးရိုးရှင်းရှင်းလေးပါမှမပါဘူးဟိုမှာစတီးရတဲ့အပင်ကနေပြန်ကောက်တယ်မှာဒီဘက်အဆုံးအပင်ရင်းလေးကိုပဲထိုးချပါရဲ့တပတ်လုံးအဲ့လိုပဲထိုးတာကြားတော့မှဘာတစ်ခုမှထိုးတာရှက်တာတွေဘာတစ်ခုမှမပါဘူးရိုးရိုးရှင်းရှင်းပါဒီမှာတော့အပေါက်20ဖောက်ထားပန်းကုန်းပေါက်ကကျွန်တော်တီးရတာတော့4ပင်ပေါ့အဲဒါ10မွာပြင်မှာ10ပင်ပြင်မှာ10ပင်တီးထားပေးပါတယ်အဲ3ပုံတစ်ပုံနဲ့အထက်ပေါ့အဲ့လိုမှတ်ထားလိုက်3ပုံတစ်ပုံကအပေါက်20ဆို9321ပေါ့9ပင်ကသူ့ရဲ့အမှန်ဘောမျိုးပေါ့သူ့ရဲ့ပေါ့အထက်ဆိုတော့တပင်လောက်ပို့တယ်10ပင်ဖြစ်သွားဒီမှာဒီလိုလေးပဲထိုးရုံပါအလဲကောင်ကကျိုးကြီးတော့သွားမျက်စိမမားနဲ့တော့အဲဟာဥဂျိုးထဲတယ်ဥဂျိုးဆိုပန်းကုန်းလေးတုတ်လုံးလေးကြီးလေးဖြစ်အောင်လို့ကျန်တာဘာမှသူအလုံးမလုပ်ဘူးသူလောက်ကလဲကောင်ကပန်းကုန်းလေးအလုံးကြီးကျင်လို့ထဲတယ်သူကပန်းကုန်းထောက်တဲ့နေရာမှာတော့သုံးဝင်တာပေါ့ဟိုဘက်ကကောက်ခဲ့တဲ့အပင်လေးကိုဒီဘက်မှာထိုးရုံပါဟိုဘက်မှာဘာမှထိုးစရာမလိုဘူးဒီတိုင်းအလွတ်ကြီးပဲဆွဲယူကဒီဘက်ကအဆုံးသတ်နေတဲ့အပင်လေးကိုအရင်လိုပဲထိုးထားတယ်မှာအမအရင်လေးကိုကြည့်လိုက်ဟာဒါလေးပဲထိုးလိုက်တာပါအဲ့ပေါက်ထိုးဒီလိုပဲထည့်သွားဟိုဘက်ကတပင်ပြီးတပင်ယူတော့လျှောက်တာထိုးတပတ်လုံးတာထိုးဒီတိုင်းပဲအဲ့ဒါဆိုတော့မားစရာအကြောင်းလည်းမရှိတော့မှန်စရာအကြောင်းလည်းမရှိတော့တောက်လျှောက်ဒီတိုင်းပဲထိုးဒါပဲအပေါ်လိုမတင်လိုက်ပြန်အောင်ဟိုတပင်ချနောက်တပင်ကောပြန်ထိုးဟိုဘက်ကနောက်ပင်ယူထိုးဒါပဲအဲ့တော့ပန်းကုန်းထိုးတဲ့ညမှာယူဆလေးတော့ရှိတယ်ကိုဖန်ကိုတရေရဲ့သဘောတဘာဝကိုမူတည်တယ်အိမ်မှာကိုတင်းဖြစ်မလားရောဖြစ်မလားကိုဖန်ကိုချိန်စားရတာတော့ခတ်မှန်းရတာလောက်ပါများသဘောပေါက်သွားတာမှပန်းကုန်းထိုးတိုင်းမှာအတင်းလုံးဘလို့မှချလို့မရတော့ဘူးဆိုတော့အဲ့ဒါပြဿနာဖြစ်နေတယ်ဒါရော့တော့ကျင်ပန်းကုန်းအောက်ကိုရော့ကြသွားလိုက်မှာအဆင်မပြေဘူးအဲ့ဒါတော့အတင်းအရော့လေကိုဖန်ကိုချိန်စားခဲ့ကြပြီးအောင်ကိုထိုးတဲ့ပန်းကုန်းကျိုးလေးကတရေသားကြံသေးလားဆွဲတင်းတဲ့အားဒါအကုန်ပြီလားဆိုတော့ဒိတ်ပေါ်မှာမူတည်တရေသားကြံသေးတယ်ဆိုတော့ခက်ရော့လေးထိုးရလဲကိစ္စမရှိဘူးနောက်ဆုံးရောက်ပြီတော့မအောက်ထပ်ထိုးထည့်ရုံမှာဘာမှမလုပ်ဟိုဘက်ကယူလာအောက်ထပ်ထိုးထည့်ဟိုဘက်မှာလည်းဘယ်နေရာမှအပင်တွေကြော်တာတွေခောက်တာတွေလိန်တာတွေခောက်တာတွေဘာတစ်ခုမှမလုပ်နဲ့ဒီတိုင်းပဲဟိုဘက်ကအပင်ယူလိုက်အောက်ထပ်ထိုးထည့်လိုက်ဒီတိုင်းပဲသွားတောက်လျှောက်သွားဒါဆိုမျက်စိလည်းမလဲတော့ဘူးကျွန်တော်တို့ပင်လာပါနောက်တော့ပင်လည်းဒီတိုင်းပဲဘာမှကိုအလုံးမလုပ်ဘူးအဲ့မှာအောက်ထက်အဲ့လောက်လွယ်တာအားတာပဲရှိတော့တယ်ငါပြောသည်ခွန်မှာစားမှာခက်သေးတယ်မထက်ကျသွားရောကျနောက်တော့ပင်ကဲအဲ့ပင်ကျွန်မအောက်ထက်ရှိုးမှာအဲ့မှာဒီဘက်ကစတီးတဲ့အပင်ကိုအကုန်လုံးအောက်ထဲကနေရှိုးတပင်တွင်တပင်ရှိုးနှစ်ပင်တွင်နှစ်ပင်ရှိုးပေါ့တော့အောက်ကနေဝင်မှာကြားတဲ့ထက်မှာအောက်ကနေဝင်တော့အစတက်ကိုကြားတဲ့ထက်ရေတကြနေသေးတယ်ပြီးကနေဆိုရေက6လောက်ပြီကျန်နောက်တော့ပြန်ယူဟိုအောက်ဆုံးကနေလာအောက်ကနေလာနောက်တော့ပြန်ယူညာအောင်လို့အောက်ဆုံးကနေလာအောက်ထဲနေလာတော့ဘယ်မှရှိုးစရာအကြောင်းကျအောက်ထဲနေလာပဲမှာဘေးမသူ့အပေါက်တဲ့အောက်ထိုးထည့်ရမှာသူလည်းအောက်ထဲနေပဲလာမှာဒါမှထိုးထည့်ရုံမှာဘာလို့သေးလဲဝါနာရှင်လိုက်လို့ရပြီလေလားကောင်
ကိုဖောင်ကအိမ်မှာဘုံရှိတယ်ဆိုကိုဖောင်ကတော့ကြက်တော့အဲ့မနေနဲ့ပတ်ဆောင်ကုန်တယ်နောက်တော့ပဲနောက်ဆုံးတော့ပဲကိုဖောင်ကိုချတာချလောက်ပါမြန်တက်သွားလိုက်မှာဘယ်သူမှမွေးရဲမတက်အောင်ကဲအမအကုန်လုံးပြီးသွားတဲ့နေထားပဲလားသူကြားတယ်လို့ပဲထိုးထည့်သွားတော့ပတ်ချလဲကြည့်လဲဒီတိုင်းမှာဘာမှရှက်ထားလို့ຫນွယ်ထားမရှိအမှန်မှဗီဒီယိုများမှာဆိုပြီးကြော်လိုက်တယ်မအေးပေါက်ထဲကိုပဲထိုးထည့်သွားတော့ခေါနာထိုးထည့်ရတာလေအစတတ်တာပြတယ်ဘယ်လိုတတ်တာတော့လည်းတစ်ခါမှမမြင်ဘူးမသိမှာကဲအဲ့ဒါပြီးသွားပြီအဲ့ဒါပြီးတာပါလောက်လွယ်အဲ့ဒါပဲပြန်မှာရှည်နေပူနေပြင်ဖြတ်ထုတ်လိုက်ဖြတ်ထုတ်ပြီးပြည့်လိုက်ရုံပါပူနေပြင်ဖြတ်လိုက်အဲ့ဒါအဲ့ဒါဘန်ကုန်းထိုးတော့ပြီးကြပါအဲ့ဝင်နဲ့ပြစ်ထားအမိုက်ရှုပ်တယ်အဲ့တော့ဘုံနဲ့ပဲထည့်ပေးလိုက်ခေါင်းဘုံလာယူတော့ကောင်းတယ်ဒီကောင်တီးတီးရနဲ့ထမ်းပိုးပြီးယူသွားလိုက်မယ်အဲ့တော့အဲ့ဝင်နဲ့ပြစ်ထားအမိုက်ရှုပ်မှာတော့လေအမိုက်တွေကအဲ့ဒါခါလည်းဘုံနဲ့ထည့်ပေးလိုက်အပန်းကုန်းနဲ့ကြီးသွားတော့ပန်းကုန်းကြီးတုတ်တုတ်ကြီးဖြစ်သွားတော့ကဲအဲ့ဒါကြက်ပြီးတော့ခါမှာအဲ့ပုံစံလေးဖြစ်သွားတော့ပန်းကုန်းကြည့်လိုက်ဘက်ကောကြည့်လိုက်ပန်းကုန်းအဲ့ပုံစံလေးဖြစ်သွားတော့ရိုးရိုးရှင်းရှင်းအဲ့မှာပြီးရင်တီးစမ်းကြည့်ရတဲ့အတန်တော့ကလေး6အောင်အတန်ကောင်းတော့မှာကိုရောပါတိုင်းထွက်နေမှာမဟုတ်ဘူးကဲမအားလုံးပြီးသွားတဲ့ပုံစံမတစ်စိတ်ပါတုတ်ပြီးတဲ့ပုံစံဒီရောရိုက်ပြီးမလို့ရောကိုဖောင်ကိုထောင်ပြီးရရတာပဲမပန်းကုန်းနဲ့ကြည့်လိုက်အဲ့ဒါပါဥစီချက်ချင်တဲ့လူတွေလည်းအဲ့လိုနည်းနဲ့ချက်လို့ရတယ်ဘာမှမခက်ဘူးအဲ့လိုနည်းနဲ့ချက်ဘယ်ပုံလာအဲ့ပတိုင်းထိုးရတာနော်အဲ့ဒါအလွယ်ကူဆုံးနည်းလေးပဲဘာမှမဖြစ်ဘူးမသူ့ဘာသူလာတာပဲဒါလည်းအဲ့ဒါအလွယ်ကူဆုံးမှဟုတ်ပြီနော်